မိုင်းစတိုင်မြန်မာရဲ့ပရိသတ်ကြီးအားလုံးမင်္ဂလာပါလို့ကျွန်တော်ချက်ချွန်နနာနှုတ်ဆက်ပါတယ်။မိုင်းစတိုင်မြန်မာရဲ့ question လေးတွေကိုနော်ဖြေဖို့အတွက်ကိုအခုရောက်ရှိနေတာဖြစ်ပါတယ်ခင်ဗျာ။ကဲစားလိုက်ကြရအောင်။ရှေ့ဆုံးကနေဆွဲထုတ်လိုက်။အော်ကေဆိုတော့ကေလေးရင်တော့လာလာခင်ဗျာ။ KTV ဆိုတာကတော့ကိုရီဘယ်လိုပြောမလဲဟိုလူပြိုပေါက်ကြော်သွားပြီပေါ့နော်အဲကိုရီတော့ကတော့ယောက်ျားလေးဆိုတော့သိထူးထူးဆန်းဆန်းတော့မပါဘူးတချင်းဆိုကြတယ်တကယ်ချင်းနေနဲ့အဲကိုဆိုချင်တဲ့တချင်းဆိုတယ်သူဆိုချင်တဲ့တချင်းဆိုတယ်အဲ့လောက်ပါပဲ KTV ဆိုတာကိုကို့အတွက်ဟိုအရင်ကြီးကြီးမားမားပြဿနာကြီးဆိုပြီးတော့ကြီးကြီးမားမားပျက်စီးတဲ့အရာလို့အဲ့လိုမထင်တာပါဘူးဘာလို့ဆိုတော့ခင်မိနေတဲ့လူတယောက်နဲ့အတိကအသိဉာဏ်ရှိဖို့နဲ့စင်ရှင်သုံးတရားနဲ့အဲကော့ကိုနေတယ်ဆိုတယ်ဆိုရင်ရပါတယ်အဆင်ပြေပါတယ်ကျွန်တော်တို့အတွက်ပါဖြစ်ပါဟုတ်ကဲနောက်တစ်ခုဆက်မယ်ထလာယူရဲအလားဟိုတော်တော်ကြီးကိုစဉ်းစားတယ်မိကွန်းမှာကိုဘွားမှာအဲ့လိုမျိုးဟိုဘယ်လိုပြောမလဲမမေ့နိုင်စရာတို့နောက်ပြီးတော့ခွတ်မလွတ်နိုင်တဲ့အနေထားမျိုးတို့ပါတော့အဲ့လိုမျိုးကတော့အရင်ကြုံတွေ့ခဲ့ရတာမရှိတဲ့ခါကြောင့်အဖြေမရှိဘူးရှင်ကဲနောက်တစ်ခုထလာမယ်နော်လာအိုအိုအဲ့လိုမိတ်တွေပါတော့မယုံနက်ခတ်တွေပါလေဆိုတော့ယုံတယ်ကိုကိုတိုင်းနက်ခတ်ဝန်သားပါလေဆိုတော့ကကိုကိုကကိုလိုခံမှန်းတော့ကိုခံမှန်းတဲ့နက်ခတ်ကလည်းအဲဘယ်လိုပြောမလဲကောင်းတဲ့နက်ခတ်မျိုးတာခံမှန်းတာများတယ်ဗောနော်အဲဥပမာပြောဘယ်သူကတော့ပါဆွေးရမယ်လို့ဘယ်သူကတော့ဘယ်လိုမျိုးကြီးွားမယ်လို့ဘယ်သူကဘယ်လိုချမ်းသာမယ်ဘယ်သူကဘယ်လိုနာမည်ပေးရမယ်လို့အဲအဲ့လိုမျိုးလေးဗောနော်အဲ့ဒါကိုတော့ယုံကြည်တယ်ဟိုနမိတ်ပြရဆိုတာတော့သိပါတယ်ဟိုတခုဖြစ်တော့မယ်ကောင်းတာဖြစ်မှာဆိုးတာဖြစ်မှာဆိုအဲ့လိုနမိတ်တချို့ကြပြရပေါ့ဒါပေမဲ့ကျွန်တော်ရဲ့ဘဝမှာတော့အဲ့လိုမျိုးနမိတ်နဲ့ပတ်သက်ပြီးတော့မရှိခဲ့ပါဘူးဟိုနက်ခတ်ကိုတော့ယုံကြည်အလာជីជីအဲယောက်ျားလေးရယောက်ျားလေးမိန်းကလေးမိန်းကလေးဆိုတော့တဘာဝတရားရှိပြီးသားပါဒါမဲ့အဲယောက်ျားလေးလောက်ကမဲ့လို့မိန်းကလေးမလောက်ကောက်လို့မိန်းကလေးလောက်ကမဲ့လို့ယောက်ျားလေးမလောက်ကောက်လို့ခွဲကြတဲ့ဟာမရှိဘောနော်အဲချစ်တာကြိုက်တာဆိုတော့အဲ့လိုဘောနော်ခွဲကြတာတော့မရှိဘူးကျွန်တော်တို့တွေကတော့ဘလို့ပဲဖြစ်ဖြစ်ချစ်လို့ရတယ်ကြိုက်လို့ရတယ်ဒါပေမဲ့အဲဘယ်လိုပြောမလဲဟိုနေရာဒေသတို့နောက်ပြီးတော့ကိုရောက်ရှိနေတဲ့အပိုင်းကာလအပိုင်းခြားတို့အဲ့လိုဘောတခုပေါ့နော်လူမှုပတ်ဝန်းကျင်မှာအရင်လူမှုပတ်ဝန်းကျင်တခုနေနောက်ဆက်ဖြစ်မယ်လူများတို့လည်းနောက်ဆက်ဖြစ်မယ်လူများလည်းထိခိုက်မယ်ကိုလည်းထိခိုက်မယ်ဆိုများဟာမျိုးဆိုတော့ရှောင်တာပေါ့ကျွန်တော်ကတော့အဲ့လိုမျိုးလူမှုနယ်ပယ်ဆက်ဆံရေးမှာအဲ့လိုမျိုးယောက်ျားမိန်းမအဲဂျန်နွန်နဲ့ပတ်သက်ပြီးခွဲခြားတာလုံးဝမရှိပါဘူး။အော်ဒီမှာနံပါတ်တစ်လုံးရအီးပါ။စာထုတ်ပေါက်လုံးလောက်ဆိုရင်အနုညာလောကမှာ12နှစ်23နှစ်လောက်ရှိနေတဲ့နေရာတခုပေါ့အားချိန်မှာကွာဖျက်ချောက်တွေလည်းရိုက်ဘူးတယ်အဲဗီဒီယိုတွေဆိုလည်းအဲ့လိုမျိုးဟာသတုပ်ဆောင်တွေနဲ့ခေါင်းဆောင်တွေရိုက်ဘူးတယ်လုပ်ရှင်နေတဲ့မှာလည်းတကယ်မင်းသားမင်းသမီးတွေနဲ့အဲ့လိုမျိုးဇက်ဘူးဇက်ရံတို့ပါလို့ဇက်ဘူးဇက်ရံတော့မှအရင်ကြီးနာမည်ကြီးတဲ့ဇက်ဘူးဇက်ရံအခမ်းပြုရမှာမဟုတ်ဘူးနော်ပါခဲ့ရတဲ့ဆိုတော့ကတော်တော်လေးကြိုးစားခဲ့တယ်တချင်းတွေဆိုလည်းအဲ့လိုမျိုးခွေတွေထုတ်တယ်ပေါ့ဒါမှမအောင်မြင်ခဲ့ဘူးလူမသိခဲ့ဘူးအားပေးမှုမရရှိခဲ့ဘူးအဲ့ဒါလည်းဘယ်လိုပြောမလဲဆိုရှယ်အားနည်းလို့ပေါ့နော်အရင်ခေတ်နဲ့ခုခေတ်မှာတော့ခုခေတ်မှာကြတော့အဲဆိုရှယ်အားကလည်းကောင်းလာပြီကို့ရှိမှာလည်း celebrity ဆိုပြီး celebrity ဖြစ်လာတဲ့လူတွေကိုတစ်ယောက်နှစ်ယောက်ရှိရပေါ့နော်ကို့ရှိမှာအဲအတူတူချီဟဲသူတို့တောင်လို့ဖြစ်တဲ့အဲတငယ်ချင်းတွေကပြောဟဲမင်းမလုပ်နေတာလေမင်းဆိုရင်သူတို့ထက်တော့မှဝါရင်နေတယ်စီနီယာလည်းကြာသေးတယ်သူများကြီးဖြစ်ကုန်ပြီပေါ့ဆိုတော့ခါခုလည်းမနေနိုင်တော့ထိုးပေါက်တာပေါ့နော်တငယ်ချင်းတွေအင်အားပေးမှုနဲ့ကော့ကလည်းစဉ်းစားပြီးတော့မြောက်ပေးကြတဲ့ဟာနဲ့မလုပ်ရဲလုပ်ရဲနဲ့လုပ်ပြီးတော့ဒီလမ်းကြောင်းပေါ်ရောက်လာတဲ့ခါကျတော့ဟိုဘောတော့ fashion ပေါ့အဲတချင်းတွေနဲ့အဲ့လိုထိုးပေါက်လာတာပေါ့အဲအဲ့လားကြောင့်လဲလူများနဲ့ဘယ်လို fashion ပေါ့မြန်မာနိုင်ငံမှာပရာအုံးဆုံး fashion ကိုထိုးပေါက်ခဲ့တယ်ဆိုကျွန်တော်ပဲရှိရဆိုတော့ကဲနောက်တစ်ခုလာမယ်FV စကားရိုက်မှာမဟုတ်မလားဟိုဘယ်လိုပြောမလဲကိုယ့်ရဲ့ဘဝမှာကိုရှောက်နေတဲ့ဘဝမှာဖီလိန်ပေါ့အဲရှိခဲ့ဘူးတယ်အဲဒါပေမဲ့အဲ့လားလိုဝက်ချက်တွေတော့ပဲပြောပြရင်အတိကွန်ကိုလာဆဲကြမှာပေါ့နော်ရှိခဲ့ဘူးပါလေခြေလေးပါကျွန်တော်တော့ဟိုကိုရရှိနေတဲ့ဘဝတစ်ခုမှာအဲ့လိုပေါ့နော်စိတ်ကိုချမ်းချမ်းသာသာနဲ့ပျော်ပျော်ရွှင်ရွှင်နေဖို့အတွက်ဆိုရင်ဘယ်လိုနေလဲဆိုတော့စိတ်ဆင်းရဲစရာရှိလာတယ်မိထားလိုက်တယ်အလုတ်ကတက်တိပြသွားတယ်ပြီးတော့ဟိုအတွေးတွေကနေတက်တိပြသွားတယ်ပေါ့နော်ကိုယ်စိတ်ဆင်းရဲရှိတယ်အဲ့ဒါတွေမိထားလိုက်တယ်ပေါ့အဓိကကိုယ်လုံးချရှိရလုတ်တယ်စားရှိရသွားရှိရသွားရတယ်ပေါ့နော်အဲ့လိုမျိုးလေးနေပဲကိုယ်စိတ်ကိုဖန်တီးပြီးတော့ဟိုစိတ်ညစ်စရာတွေရှိလဲပျော်စရာလေးတွေတွေးပြန်တွေးပြီးတော့အဲ့လိုပဲဘဝကိုရှင်သန်ကြိုးစားကြုံးကန်ရတာပေါ့အော်တီကျွန်တော်ဘဝမှာခံစားချက်တွေဆိုတာတော့အဲ့လိုမျိုးပေါ့အရင်ကြီးတော့မရှိခဲ့ဘူးဒါပေမဲ့
စိတ်ဆင်းရဲမှုတွေတော့ရှိတယ်ဘလို့စိတ်ဆင်းမှုဆိုကိုရီးယားပြည်ပစုံနဲ့မိသားစုဝါးနေတက်လာတာမဟုတ်ဘူးဆိုတော့ဝန်ထမ်းသားသမီးကလာတာဝန်ထမ်းသားသမီးဆိုလဲကိုပြီးပါဆိုလဲအောက်ခြေဝန်ထမ်းကနေလာဆိုတော့အဲ့ဒီရဲ့ရုံရဲ့ဖီယာပေးမှုမှာတချို့ပေါ့နော်ဟိုကိုမိဘကိုဖီယာပေးတော့ကို့ကိုပါအဖက်လာတက်ရိုက်တာပေါ့နော်အဲမိဘကအဲဘယ်လိုပြောမလဲဆင်းရဲတဲ့နေပါနေဆိုတော့မိဘကအဖက်ကိုကို့ကိုလာတဲ့ခါကျကို့ပါစိတ်ခံစားရတာပေါ့အဲ့ဒါလေးကြဘယ်လိုဖြစ်သိမ့်လဲဆိုတော့ကို့ကကိုယ်ပဲအကြောင်းပညာရေးကိုအဓိကဦးစားပေးပြီးတော့အဲစူးစမ်းတယ်နော်ပညာရေးတစ်ခုမှာကို level တစ်ခုအဆင့်ရောက်လောက်စူးစမ်းပြီးတော့ကို့ကိုဖြည့်သိမ့်လာတယ်အဲအဲ့လိုမျိုးရောက်လာတဲ့အနေအထားတစ်ခုမှာကျတော့ဘယ်လိုပဲဖြစ်မလဲကိုငငယ်ငယ်ကခံစားခဲ့တဲ့ဟာတွေကဟိုကိုကြိုးစားခဲ့တဲ့အရာတွေဖြစ်သွားတာပေါ့နော်အဲ့ဒီတော့ဘာပြောအခုလိုရောက်ရှိနေတဲ့နေရာတစ်ခုမှာကြတော့ဟိုအဆင်ပြေသွားပြီပေါ့နော်အဆင်ပြေသွားပြီပေါ့အခန်းစားချက်တွေကတော့အရင်ကြီးတော့ထုတ်ပေါ်တော့ပေါ့နော်ဟုတ်ပြီလေးပါအဲတချို့ဆိုရင်အလုပ်ကိစ္စတွေချိန်ထားပြီးတော့သူတို့ဘက်ကဂတိမတည်ဘူးဆိုရင်ကိုယ့်ဘက်ကဒီဘက်မှာစီစဉ်ထားတာကိုယ့်ဥမာပဲတယောက်တည်းနဲ့သွားမယ်ဟာမျိုးလည်းရှိတယ်ဒါမှမဟုတ်အဖွဲနဲ့သွားမှာလည်းရှိရပါဘူးအဲ့လိုကြအရန်စိတ်နောက်ချက်ဖြစ်တယ်ပြီးတဲ့ခါကျတော့ကိုကကို့ပွဲတစ်ပွဲငားတယ်တခုခုငားရတယ်ကို့ဥမာပဲဟိုကို့ရဲ့ငွေကြေးတခုနဲ့ကို့ကိုအတိုင်းအတာတခုပေးပြီးငားရပြီးွားပြီးအဆင်ပြေကြတယ်ပြီးွားမှပွဲတွေပြီးွားမှလောက်မရတော့ဘူးဆိုတဲ့ဟာတွေလည်းရှိတယ်အကြံကိုကဒီဘက်ကိုတစ်ဖက်ကိုပြန်ရှင်းရမှာတွေကမလောက်မငားဖြစ်တတ်တယ်အဲ့လိုဂရီးပြတ်တာနေတော့အဲ့လိုပေါ့မဖြစ်မနေနောက်ပြီးတဲ့ခါကျတော့အလုပ်တခုကိုကိုကလုပ်ငန်းတွေသူတို့ကကို့ကိုအပ်တယ်အပ်တဲ့ခါကျရင်လာအပီသူတို့ကပစ္စည်းမယူတာတို့ဘာလို့ဆိုရင်လဲအဲ့လိုဂတိပြတ်သွားတယ်သူတို့ဘက်ကပြတ်သွားတဲ့ခါကျရင်ဂတိကတော့သူပဲပြပြကိုပဲပြပြဂတိပြတ်တာလုံးဝတော့မကောင်းဘူးနော် promise ဆိုတာလည်းလုံးဝဂတိတီမလူကအလုပ်လည်းအဆင်ပြေမယ်နောက်ပြီးတော့အားလုံးချစ်ခင်မှုရရှိမှာပါဂတိတီနော်ဟုတ်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်နှိုက်လိုက်ပါမယ်အော်လာစီကလေးပါအဓိကတော့ခစ်စနစ်ရကျွန်တော်တို့က creation လုပ်သွားတဲ့ခါကျလူတွေကမြမပြီမှာကျတော့နည်းနည်းအမျိုးဖြစ်တာပေါ့နော်ကျွန်တော်တို့ခု creation လုပ်နေရဆိုတာတော့အရင်နောက်ကျနေပြီနိုင်ငံတကာနဲ့ရှင်ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်တို့က creation လုပ်ပြီးတော့တချင်းတွေ creation လုပ်ရတယ်ပြီးတဲ့ခါကျတော့ဟို fashion တွေ creation လုပ်ရတာပေါ့နော်ကိုယ်ပိုင်ဆိုင်ထားတဲ့ကိုယ့်ရဲ့ရုပ်ရည်ကိုယ့်ရဲ့ကိုယ်ခန္ဓာကိုယ့်ရဲ့စိတ်ပိုင်းခြားလေးကိုယ့်ငွေကြေးလေးတွေအသုံးပြုပြီးတော့ကိုက creation လုပ်ရတယ်အဲ့လောက်တချို့ကျတော့နားလည်လို့ရှိတယ်ချို့ကျတော့နားမလည်လို့ရှိတာပေါ့အဲ့ဒါတွေတော့ကျွန်တော်တို့ကအပြည့်လည်းမမြင်ဘူးအဓိကကိုယ့်ရဲ့ creation ကအဲဟိုကိုယ့်အတွက်လည်းဟိုအသက်ဆန်းဖြစ်မယ်အပရိသတ်လည်းအသက်ဆန်းဖြစ်မယ်ဆိုရင်ဒါကျွန်တော်တို့အတွက်ကဘယ်လိုပြောမလဲဝမ်းသာစရာတစ်ခုနဲ့ကိုသွားတဲ့လမ်းကြောင်းတစ်ခုမှာပို့ပြီးတော့ထိုးပေါက်ပြီးတော့ပို့ပြီးတော့အောင်မြင်နိုင်တယ်လို့ကျွန်တော်မြင်ပါတယ်။အားလုံးပဲအခုဆိုရင်ကျွန်တော်ကမိကွန်းလေးတွေဖြည့်ပြီးွားပါပြီခင်ဗျာ။အဲ့ဒီတော့အားလုံးစိတ်ကျဉ်တဲ့မှုတွေရရှိမယ်လို့ကျွန်တော်ထင်ပါတယ်။အားလုံးပဲ bye bye